ကျမ်းမာရေးကောင်းသူတွေတောင်စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သား၈၀၀ခန်းတို့အထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အစ်စ်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အစ်စ်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာအကသာတဲ့အလဲဘက်ခီးသွားဖို့ဒေးဗစ်ဘက်ကန်ကိုချင်းကပ်ကမ်းလှမ်းမှုတွေရှိနေတယ်လို့သိရပါတယ်။အသက်43နှစ်ရွယ်အင်္ဂလန်ဘောလုံးသမားဟောင်းဟာအကသာခီးသွားဝန်ဆောင်မှုကုမ္ပဏီရဲ့ကမ်းလှမ်းမှုကိုလက်ခံလိုက်မယ်ဆိုရင်ဘောလုံးလောကနဲ့ဆက်နွယ်သေးတဲ့မှာပထမအဆုံးကမ္ဘာ့ပြိုင်ဘက်အကသာဟင်းလင်းပြင်တွေကိုရောက်ဖို့သူဖြစ်မှတ်တမ်းဝင်လာမှာပါ။ဘာဂျင်ကလပ်တို့အာဂါသာခီးသွားဝင်ဆောင်မှုလုပ်ငန်းအချို့ကဗကန်းကိုဆက်သွယ်ပြီးသူတို့ရဲ့လုပ်ငန်းတင်ညာလှုပ်ရှားမှုတွေနဲ့အာဂါသာရဲ့ပို့ဆောင်မှုကိုကန့်လန့်ထားတာပါ။ဒါပေမဲ့ Fashion Designer Victoria နဲ့လက်ထပ်ပြီးသားသမီးလေးဦးရထားတဲ့ဗကန်းကိုယ်တိုင်ကတော့အဲ့ဒီကန့်လန့်မှုတွေနဲ့ပတ်သက်ပြီးတိတိကျကျအကြောင်းပြန်တာမျိုးမရှိသေးဘဲစဉ်းစားနေဆဲဖြစ်တယ်လို့နီးစပ်သူတွေကပြောပါတယ်။သူရဲ့ကလေးတွေကတော့အဖေနဲ့တူအာဂါသာနဲ့လည်းသွားဝင်ရမယ့်အခွင့်အရေးမျိုးအရန်သဘောကျနေရလို့လည်းဆိုပါတယ်။လက်တလောမှာအမေရိကန်နည်းပညာလုပ်ငန်းစုကြီးချို့ဟာငွေကြေးကျွဲဝါချမ်းသာသူတွေကိုအာဂါသာနဲ့ပုပ်ပလီကအလဲပတ်ခီးစဉ်လိုက်ဖို့မဲ့ဝန်ဆောင်မှုအတွက်အပြိုင်ဆိုင်စူးစမ်းအကောင့်ထဲပို့နေကြတာပဲဖြစ်ပါရဲ့ရှင်။